ခုတင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့ကမ္ဘာ့ခြားဆောင်မှုအများဆုံးနိုင်ငံများစီးရင်မှာအာဖဂန်နစ္စတန်နိုင်ငံထိတ်ဆုံးမှဖြစ်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။လွန်ခဲ့တဲ့၁၇နှစ်ခန့်ကစပြီးအမေရိကန်တို့ကြိုကြော်ဝင်ရောက်ခဲ့မှုကြောင့်ကမ္ဘာ့အဆင်းရဲဆုံးနိုင်ငံတစ်နိုင်ငံဖြစ်လာခဲ့တဲ့အာဖဂန်နစ္စတန်နိုင်ငံဟာကမ္ဘာတဝန်းကဘီလီယံနဲ့ချီတဲ့အကူအညီတွေဝင်ရောက်လာခဲ့ပြီးနောက်ပိုင်းမှာကမ္ဘာ့ခြားဆောင်မှုအများဆုံးနိုင်ငံများစီးရင်မှာထိတ်ဆုံးကရှိနေရလို့နိုင်ငံတကာသတင်းတွေမှာဖော်ပြပါရှိပါတယ်။နိုင်ငံရဲ့ခြားဆောင်မှုနှုန်းဟာလင်းမြန်စွာမြင့်တက်လာနေပြီးတော့ပြီးခဲ့တဲ့နှစ်မှာဆိုရင်မြို့နယ်လူလူရဲ့ထောက်ဝက်ခံဟာအစိုးရဝန်ထမ်းတွေကိုလက်ပေးမှုတွေပြုလုပ်ခဲ့ရတယ်လို့ဖေဖော်ဝါရီလ9ရက်နေ့မှာကုလသမဂ္ဂကထုတ်ပြန်ခဲ့တဲ့လေးလာချက်အသစ်တရေအရသိရပါတယ်။ကုလသမဂ္ဂမူရစ်ဆေးနဲ့ရာဇဝတ်ရုံးခြားဆောင်မှုတိုက်ဖျက်ရေးအဖွဲ့ကထုတ်ပြန်ချက်အရအာဖဂန်နိုင်ငံရဲ့ခြားဆောင်မှုနှိမ်နင်းရေးမှာလက်ဆုပ်လက်ကင်ပြစီရာတိုးတက်မှုတွေရှိလာပေမဲ့လည်းနိုင်ငံအတွင်းမှာရှိတဲ့ခြားဆောင်မှုတန်ဖိုးစုစုပေါင်းဟာ2012ခုနှစ်အရောက်မှာ2009ခုနှစ်ကထက်အမေရိကန်ဒေါ်လာ4ဘီလီယံနီးပါးတိုးမြင့်လာခဲ့ပါတယ်။2012ခုအတွင်းမှာအာဖဂန်ပြည်သူတွေရဲ့လက်ပေးရမှုတန်ဖိုးဟာနိုင်ငံဗန်နာရဲ့နှစ်ဆရှိခဲ့ပါတယ်။အဲ့ဒီပမာဏဟာပြီးခဲ့တဲ့နှစ်ကအလှူရှင်နိုင်ငံများအစည်းအဝေးမှာဂျပန်အစိုးရကအကူအညီပေးဖို့အတွက်ကတိပေးထားခဲ့တဲ့ထောက်ပံ့ငွေပမာဏအမေရိကန်ဒေါ်လာ16ဘီလီယံရဲ့၄ဘုံတဘုံရှိနေတာဖြစ်ပါတယ်။အနောက်နိုင်ငံတွေကလာမယ့်နှစ်မှာ၎င်းတို့ရဲ့နေတိုးတပ်ဖွဲ့တွေကိုစောက်ခွာတော့မှာဖြစ်ပြီးနိုင်ငံတကာကအကူအညီကိုမိခိုနေရတဲ့အာဖဂန်နိုင်ငံမှာခြားဆောင်မှုတွေပပျောက်ဖို့အတွက်အနာဂတ်ငွေကြေးပံ့ပိုးမှုတွေကိုထောက်ပံ့ပေးသွားမှာဖြစ်ပါတယ်။အာဖဂန်သမ္မတဟာမစ်ကာဇိုင်းကပြီးခဲ့တဲ့ဒီဇင်ဘာလကနိုင်ငံအတွင်းမှာရှိတဲ့ခြားဆောင်မှုတွေအတွက်နိုင်ငံသားတွေကိုပြစ်တင်ခဲ့ပါတယ်။ဒါအပြင်2014ခုနှစ်မှာနေတိုးတပ်ဖွဲ့တွေစုခွာခြင်းကနိုင်ငံရဲ့ခြားဆောင်မှုတိုက်ဖျက်ရေးအတွက်အထောက်အကူဖြစ်စေတယ်လို့ပြောကြားခဲ့ပါတယ်ရှင်။